တို့ကဦးနေဝင်းကဒီငွေကြေးတွေကိုရက်စဲတယ်ဆိုတာကနိုင်ငံရေးတိုက်ပွဲဖြစ်တယ်အဲ့ဒါကျွန်တော်ဆက်လာပါခင်ဗျာကျွန်တော် channel ကလေးပြန်လည်ပြီးမှကြိုဆိုလိုက်ပါတယ်ဦးနေဝင်းကငွေကြေးတွေကိုဘာလို့ရက်စဲခဲ့တာလဲဆိုတာနဲ့ပတ်သက်ပြီးဗီဒီယိုလေးတစ်ပုဒ်ကိုပြန်လည်မျှဝေတင်ဆက်ပေးလိုက်ပါတယ်ခင်ဗျာအဲ့ဒါကျွန်တော်စကြည့်အောင် A4 တမျက်နှာရှိပါတယ်ကျွန်တော်အဲ့ဒါလေးကျွန်တော်ရေးရတာလေးကျွန်တော်ပြောမယ်1985ခုနှစ်ဒီဇင်ဘာလကုန်တဲ့အထိကိုကျွန်တော်မြန်မာနိုင်ငံမှာလှည့်လည်သုံးစွဲငွေကျပ်ကဒေချာကြည့်နော်85ဒီဇင်ဘာကုန်တဲ့အထိမြန်မာနိုင်ငံမှာလှည့်လည်သုံးစွဲငွေဆိုတာရှိတယ်အဲ့ဒီပတ်စံက1333ခုဒသမ3တန်းရှိတယ်ဒေချာကြည့်နော်ဒေတာ1985နဲ့86ကနောက်က1984ကနေပြီးတော့85အထိ10နှစ်တာကာလမှာဆိုလို့ရှိရင်နိုင်ငံမှာလှည့်လည်သုံးစွဲနေတဲ့ငွေကြေးပမာဏနှစ်စဉ်တိုးပွားမှုရှိလာတယ်လှည့်လည်သုံးစွဲတဲ့ငွေကအတိုးပဲရှိတယ်ဒီချာနားထောင်နော်အနှိမ့်ဆုံးကျပ်တန်းပေါင်း130ကနေပြီးတော့အမြင့်ဆုံးကျပ်တန်းပေါင်း1460တိရှိခဲ့တယ်ဟာငွေကြေးလှည့်လည်သုံးစွဲမှုကတော့ပြန်တလန်နေတာပဲ Yes တနည်းပြန်မြတိုးပွားမှုကကျပ်တန်း800ခန်းတိရှိတယ်အဲ့ဒီအချိန်က Yes ဒါပေမဲ့တရားဝင်ငွေကြေးပမာဏများတယ်နှစ်စဉ်ငွေကြေးပမာဏတိုးပွားမှုရှိနေတော့လဲပဲအဲ့ဒီငွေတွေကပြည်သူတွေလက်ထဲမှာမရှိဘူးအဲ့ဒီငွေအမြောက်အများကဘယ်သူလက်ထဲမှာရှိလဲဆိုတော့နယ်ဆက်တရားမဝင်ကုန်သွယ်မှုလုပ်ငန်းတွေလုပ်တဲ့စီးပွားရေးတွေကိုလော်ဝကြီးအုပ်ထားတဲ့လူတွေလက်ထဲမှာပဲအဲ့ဒီပစံတွေရှိတယ်တာမန်ပြည်သူတွေမှာမရှိဘူးအဓိကအဲ့ဒီလက်နက်မောင်ကိုလှုပ်တဲ့သူတွေမကုတ်ဘယုတ်တုတ်ကလှုပ်တဲ့သူတွေပေါ့ဗျာနော်အဲ့လိုလူတွေထဲမှာအဲ့ဒီလိုပတ်စံတွေကအများစုရှိထားတာအဲ့ဒါနဲ့အဲ့ဒီငွေတွေကိုနိုင်ငံရဲ့အတွင်းထဲကိုပြန်လည်ရောက်ရှိလာဖို့စ조사ရတယ်စ조사ရတယ်စ조사တဲ့ခါကျတော့ဘယ်လိုလုပ်ရလဲဒီငွေတွေကိုကျွန်တော်တို့ကဘယ်လိုမရက်တာမရက်သေးဘူးဆိုရင်ဘာဖြစ်မှာလဲတပုံရှိကတပုံတွေကဘာလုပ်မှာလဲလက်နက်တွေဝယ်မယ်ပို့ပြီးတော့တော်လန်ကြပါအဲ့တော့ငွေကြေးတွေကိုရက်စဲလိုက်တော့ဘာဖြစ်လဲဝယ်လို့မရတော့ပတ်စံတွေကသွားပြီနော်အဲ့တတင်ကပေါ့နော်အဲ့တော့ကျွန်တော်ဆက်ပြီးတော့ကျွန်တော်ပြောပြမယ်ကျွန်တော်ရေးထားတာကိုကျွန်တော်ပြောမယ်အဲ့ဒီအချိန်မှာငွေအတုတွေပါပေါ်လာတယ်ငွေအတုတွေပေါ်လာပြီးတော့ငွေကြေးဖောင်းပွားမှုတွေလည်းဖြစ်လာတယ်အဲ့တော့နိုင်ငံတော်ထဲမှာရှိတဲ့ပြည်သူတွေအတွက်လုပ်နေတဲ့စီးပွားရေးလုပ်ငန်းတွေကိုဘာဖြစ်လဲငွေကြေးကိစ္စအတုတွေဘာတွေဖြစ်လာတဲ့ခါကျတော့စီးပွားရေးလုပ်တဲ့နေရာမှာအဟန့်အတားတွေဖြစ်လာတယ်နော်ကုန်စည်နှုန်းတွေကလည်းကြီးလာတယ်ကြီးမှာပေါ့ပတ်စံကုန်သည်ကြီးတွေလက်ထဲမှာပတ်စံတွေကိုထည့်ပြီးကင်ထားပြီးတော့သူတို့စီးပွားရေးကစားကြတော့ကုန်စည်နှုန်းတွေကြီးလာတယ်ပြည်သူတွေကအဆင်မပြေတော့အဲ့ဒါနဲ့ဥနေဝင်းကြီးကစဉ်းစားမှာပေါ့ပြည်သူတွေတက်တာ၆ကြီးမှုရစေရန်အတွက်၎င်းဆိုစတာငွေကြေးဖောက်ပွားမှုကိုထိမ့်သိမ်းကာကွယ်ရန်အတွက်၎င်းပုဂ္ဂလိကမောင်ကိုကုန်သည်များနှင့်တောင်ကျမ်းသူများလက်ဝယ်ရှိသောငွေကြေးများကိုကန့်သက်ရန်အတွက်၎င်းဆိုပြီးတော့1988ခုနှစ်စက်တင်ဘာလ9ရက်နေ့မှာငွေဆက်ကူအချို့ကိုတရားဝင်ငွေအဖြစ်ရက်စဲခြင်းဖြစ်တယ်တဲ့အဲ့လိုတရားဝင်ငွေရနဲ့ရက်စဲလိုက်တဲ့အတွက်ကြောင့်ဒီလိုငွေတွေအကုန်လုံးကပါပဲလေငွေချင်းကြေးရှင်ဒနာချင်းတွေတောင်းကျမ်းသူတွေအထိမနာသွားဘူးလားအထိနာသွားတယ်ဗျထိုင်းနိုင်ငံမဲဆောက်မှာရှိတဲ့ကုန်သည်ကြီးတဦးပါဆိုရှင်တရားမဝင်ငွေကျပ်တန်း40ဘိုးကန်အောင်ရှိခဲ့တယ်ထိုင်းနိုင်ငံတဲ့မြန်မာငွေနော်တရားမဝင်ငွေကြီးတန်း40တောင်ရှိခဲ့တယ်အဲ့တော့စီးပွားရေးသမားတွေတောင်းကျမ်းသူတွေနစ်နာတဲ့တူတာမန်ပြည်သူတွေလည်းနစ်နာတာဒါပေမဲ့တာမန်ပြည်သူကတော့ပတ်စံအလောက်အများကြီးသုံးတဲ့သူကမရှိပါဘူးနော်အဲ့လိုလေးရှိခဲ့တယ်အဲ့တော့ခင်ဗျားတို့ဥနေဝင်းကလုတ်ခဲ့တယ်ဆိုတာကငွေကြေးတွေရက်ခဲ့တယ်ဆိုတာကဘသူတွေရက်ခဲ့တာလဲခင်ဗျားတို့နိုင်ငံအတွက်ခင်ဗျားတို့ပြည်သူတွေအတွက်ခင်ဗျားတို့နိုင်ငံထက်ဒုက္ခရောက်တော့မယ်ဒီလိုမှမလို့ခင်ဗျားတို့ပြည်သူတွေဒုက္ခရောက်တော့မယ်ဆိုတာကိုသိလို့အမုန်းခံပြီးတော့ဒီလိုငွေကြေးတွေရက်စဲခဲ့တယ်ဗျကဲဒါဆိုလို့ရှိရင်ဘုံနေဝင်းကိုမုန်းတဲ့အချက်နှစ်ချက်ကပထမတစ်ချက်ကိုကျွန်တော်ရှင်းပြပေးသွားပြီ